2000ခုနှစ်မြန်မာနိုင်ငံတရားစီရင်ဆုံးစာမျက်နှာနံပါတ်233ဒေါ်လာရွှေနှင့်ဒေါ်ဆန်းဆန်းမြင့်ပါသုံးဤစီရင်ထောင်းအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးတရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ဖြူတီအကျော်မှဖတ်ကြားခြင်းဖြစ်ပါသည်တရားမှပြင်ဆင်မှုတရားရုံးချုပ်တရားသူကြီးဦးစိန်လိုင်ရှိတွင်ဒေါ်လာရွှေနှင့်ဒေါ်ဆဆန်းမြင့်ပါသုံးမိမိကိုယ်တိုင်နှင့်အရွယ်မရောက်သေးသူနှစ်သုံးလျှောက်ထားသူများ၏မိခင်အရင်းတဘာဝအုပ်ထိန်သူအမွေထင်းစာလျှောက်ထားမှုတွင်တင်သွင်းသောကန့်ကွက်လွာအားတရားမှကျင့်သုံးဥပဒေအမိန့်6နီးစပ်ခွင့်အရာတရားရုံးကပြင်ဆင်ခွင့်ပြုနိုင်ခြင်းရှိမရှိဆုံးဖြတ်ချက်တရားမှကျင့်သုံးဥပဒေအမိန့်6နီးတွင်အစိုးအခြေဆိုသည်မှာအစိုးလွှာသို့မဟုတ်ခြေလွှာတို့ကိုဆိုလိုကြောင်းကို၎င်းနီး2တွင်အစိုးအခြေအသီးသီးတွင်အမှုတည်ဤတောင်းဆိုချက်သို့မဟုတ်ခုခံခြေပါချက်အတွက်အမှုတည်ကအာကိုအားထားပြုရသောအရေးပါသည့်အကြောင်းအချက်အချင်းချုပ်သာပါရှိစေရပြီးရက်ဆွဲငွေကြေးပမာဏနှင့်အင်္ဂဏန်းတို့ကိုဖော်ပြရမည်ဟု၎င်းပြဋ္ဌာန်းချက်များရှိပေသည်တရားရုံးများလက်ဆွဲအပိုက်119တွင်လည်းအဆိုအခြေများနှင့်ဆက်လင်း၍ညွန်ပြချက်များရှိသည်ထို့အပြင်တရားမှကျင့်သုံးဥပဒေပထမစီရင်နောက်ဆက်တွဲကကြီးတွင်အဆိုအခြေပုံစံများကိုသတ်မှတ်ထားသည်တရားမှကျင့်သုံးဥပဒေအမိန့်၈ဤတည်းအရာတရားရုံးကဆင့်ဆိုလျင်တရားပြိုင်သည်ခြေလွှာတင်သွင်းရန်တာဝန်ရှိပေသည်တရားမှကျင့်သုံးဥပဒေအမိန့်6နီးစပ်ခွန်တွင်တရားရုံးသည်တပတ်သောမှုတည်အားအဆိုအခြေများကိုပြောင်းလဲရန်သို့မဟုတ်ပြင်ဆင်ရန်ခွင့်ပြုနိုင်ကြောင်းပြဋ္ဌာန်းသည်တရားမှကျင့်သုံးဥပဒေအမိန့်6နီးတင်းနှင့်နှစ်တို့နှင့်အညီရေးသားထားပြီးအမိန့်7နီးတင်းနှင့်အညီတင်သွင်းမှသာခြေလွှာဟုဆိုနိုင်မည်ဖြစ်ပြီးရင်းကဲ့သို့တင်သွင်းသောခြေလွှာများကိုသာလိုအပ်လျင်တရားရုံးကတရားမှကျင့်သုံးဥပဒေအမိန့်6နီးစပ်ခွန်နှင့်အညီပြင်ဆင်ခွင့်ပြုနိုင်ခြင်းဖြစ်သည်။ထို့ဖြစ်၍အဆိုအခြေမှလွဲ၍တရားမှကျင့်သုံးဥပဒေအမိန့်6နီးစပ်ခွန်နှင့်အရာပြင်ဆင်ခွင့်မပေးနိုင်ခြင်းမှာရင်းပြဋ္ဌာန်းချက်အရအငင်းပွားစရာမရှိချေ။အမွေထင်းစာလျှောက်ထားမှုတွင်ကန့်ကွက်လုပ်သူများသည်အမွေဆက်ခံချက်အဥပဒေပုံမှ284ပါပြဋ္ဌာန်းချက်နှင့်အညီတင်သွင်းရသည့်ကန့်ကွက်လာသာဖြစ်ပြီးတရားမှကျင့်သုံးဥပဒေအမိန့်၈နီးတည်းအရာတင်သွင်းရသည့်ခြေလွှာမဟုတ်သဖြင့်ရင်းကန့်ကွက်လွာအားတရားရုံးကတရားမှကျင့်သုံးဥပဒေအမိန့်၆နီးစပ်ခွန်အရာပြင်ဆင်ခွင့်မပြုနိုင်ကြောင်းထင်ရှားသည်လျှောက်ထားသူအတွက်ဦးစောကီနာတရားရုံးချုပ်ရှိနေလျှောက်ထားခံရသူများအတွက်ဦးဆိုင်မြင့်မောင်တရားရုံးချုပ်ရှိနေရှမ်းပြည်နယ်တရားရုံးလာရှိုးခရိုင်၏1998ခုနှစ်တရားမှထွေထွေမှုအမှတ်4တွင်ဒေါ်ဆဆန်းမြင့်ပါသုံးဦးတို့ကအမွေထိန်လက်မှတ်စာလျှောက်ထားသည်ဒေါ်လာရွှေကထို့သို့လျှောက်ထားခြင်းကိုကန့်ကွက်သည့်ဖြင့်1998ခုနှစ်တရားမှကြီးမှုအမှတ်6အဖြစ်ပြောင်းလဲဖွင့်လှစ်သည်ဒေါ်လာရွှေကကန့်ကွက်လွာတင်သွင်းခဲ့ပြီးနောက်ကန့်ကွက်လွာပါအချက်အပိုက်4ကိုပြင်ပေးစီလိုကြောင်းတရားမှကျင့်သုံးဥပဒေအမိန့်6နီးစပ်ခွန်အရာပြင်ဆင်ခြေလွှာတင်သွင်းသည်ပြည်နယ်တရားရုံးကထို့သို့လျှောက်ထားချက်နှင့်ဆက်လင်းပြီးပလက်ကြောင်းချမှတ်သည့်အမိန့်အပေါ်ဒေါ်လာရွှေကမကြေနပ်၍တရားရုံးချုပ်သို့ဤပြင်ဆင်မှုတင်သွင်းသည်ပြည်နယ်တရားရုံးကဤအမှုမှာအမွေထင်းစာရယုံသာလျှောက်ထားခြင်းဖြစ်ကြောင်းအမွေထင်းစာရယုံများဖြင့်အချင်းဖြစ်ပစ္စည်းကိုတရားလိုကပိုင်ဆိုင်မည်မဟုတ်သေးကြောင်းတရားပြိုင်ဘက်မှပြင်ဆင်ခြေလွှာတင်သွင်းခြင်းသည်လိုအပ်သည်ဟုတတိချောက်ကောက်ယူ၍မရကြောင်းမူလခြေလွှာတင်သွင်းစဉ်ကအချင်းဖြစ်ပစ္စည်းသည်တည်သူ၏ပစ္စည်းမဟုတ်ပါဟု၍တိကျစွာခြေပါထားခြင်းမရှိဘဲနောက်မှမြေစည်ရင်းပုံစံ105နှင့်ဂရံများရရှိအောင်စ조사ပြီးမှတင်ပြလိုခြင်းဖြစ်ကြောင်းအကယ်၍ခွင့်ပြုခဲ့ပါက
Amu yi, atuin the boy teo go, yao le ma toa hu, ma su nan jiao. To pi yue, a chin pi mi guan ne, a sa ong go, pe sha li. E na badi bo ga a bo dwe, a chota sa kwe cha shi de yue. Amu yi ting sa ya te me ya te, sa la se se ya mi pi jiao. Sa di a cha miya, ka yu dong ta bi, shao ta cha a, pa la ke di. Shao ta tu yi shi ni ga, pi ne di a yung di, Amwe tingsa ya yu miya da, shao ta jin pi chao. Amwe tingsa ya yu miya pi, a chin pi pi si go, diya lu ga, bai sai mi mho di chao. Diya piang ba ma, yin sin chi lua din duin chin di, lua do pi sin jia pi di hu, da ti cha gao yu yu miya chao, dong ta chin ma, upa di ya ma yuin chao. Amwe yi a dwe te yu go, yao le ma toa hu, su yu miya ro chao, dong ta chin ma le, ma yuin chao. Now ma, Nisiyin bongzhan tiya ngane, kiyan miya ya chi ao, joza bhi ma, jimpya lu jimpya di hu, dong ta chima le, ma yuin jiao, sa di echa miya, adika aapin, shao le di. Shao ta kaya tu yi shi ni ga, amwe ting sa shao ta mu dwe, kan kwa tu shi la da pin, amwe sa kanyi upadi bong ma, niya goza ngaa ya. Tiya ma ji mu aapin, piang le yui, tiya ma ji mu sisi di niya jai, sisi ke jen da pi jiao. Mula shao ta mu ma, yi diya ma ji mu do, bibi bian bian biao le se ke je me shi jiao. Amwe ting sa shao ta mu dwe, shao ta du di, amwe sa kan pan kwe shi me shi ne, amwe ting sa la kan tai du ho mo ho, sa do beta na ru da, ji ya jiao. Che loa bian se yin a jiao ma, bai sai mu go ten bia lu jin pi yue, yi bian se mu go ba la ting jiao pi, a ji ka a pi shao le di. Shambi ne diya yon la shou ke yai dwe, dho san san miyan pa to u ga, amwe tain lama sa ya lu jao, shao ta ya, diya ma atu dwe mu a pie, pwin le ke bi, dho la shui ga, kan gwa ta pie, amwe sa kan jie a u bide po ma, niya gu sa ngā ba bia tan jie ya, diya ma ji mu a pie, piao le pwin le chin pie di. Amwe tain sa di, diya ma ji mu a pie, sin linga za, diya ma ji mu, sum ho jao, Po maung ji ne, do do amu dwe, si yin thong pwai ta di. Shaku amu dwe, shao ta du do la shui ga, ten tuin ta di, kan kwa loa go, te ama jintou upa de, ameng chao, ni sakone aya, te ayong ga, piye sin kwen piu na jin shi me shi go, ati ka tong ta yan lu a di. Te ama jintou upa de, ameng chao, ni dit dwe, aso wa chi su di ma, Aso loa du maho, chi loa go so lo jang go lagao. Ni ne duen, aso a chi a ti ti duen, amu te yi tao su jia du maho, ku kan chi pa jia a duen. Amu te ga, a gu a ta piu do, a yi pa di, a jang a cha a jin jiu da pa shi si ya bi. Ye sue, mui ji pa ma na ne, ginga nan du go, po bia ya mi hu lagao, ya tan jam ya shi bi di. Ti a yung miya le sue, a pai ti a tisa go duen le, Aso chi miya ni sa li yui, nyun biya jya miya shi di. To bie, te ama chintou upa di, bata ma si yin, nao sa dwe ka ji dwe, aso chi pong sa miya go, tamma ta di. Te ama chintou upa di, ameng shi, ni di ya, te a yung ga, sin su li, te a biya di, che loa din tui ya, ta wun shi bi di. Te ama chintou upa di, ameng chao, ni sa konen dwe, Diya yung di, tapat do amu de a, aso chi miya gu, piyao le yan du maho, piin si yan, kwen piu nan jiao, piya ta na di. Diya ma jintou upa di, ameng chao, ni din ni nito ni anyi, yi ta ta bi, ameng shi, ni din ni anyi, din tuin ma da, chi loa hu so nai mi pi bi, chiin ke du, din tuin do, chi loa miya gu da, lu a li yin, diya yung ga. Diya ma jintou upa di, ameng chao, ni sa kwen ni anyi, yin sin kwen piu nan jin pi di. Do pi yue, aso o chi ma lue yue, di ama jin tong upa di, ameng chao, ni sa kone aya, yin sin kwen ma bing nan jin ma, jin piya ten jia aya, anyin bwa zi ama shi chi. Amwe ting sa shao ta mu dwe, gan kwa lo du miya di, amwe sa kan jin a upa di po ma, ni a shi sa li ba, piya ten jia ni anyi, ten tuin ya di, gan kwa lo da pi bi. Diya ma jintou upa di, ameng shi, ni di aya, din tuin ya di, chi loa maho da pi, jing gan kwa loa a, diya yung ga,
เตรียมมาเจ็ดดอกอุบัติอเมนเช้านี้สักคนเนี่ยยาเพียงเสียงคุยมาผิวหนังเจ้าที่ชาดีโตเพียวปีนี้เดียวยังก็ตอนล่าช่วยอีเตรียมมาเจ็ดดอกอุบัติอเมนเช้านี้สักคนเนี่ยยาเชื่อว่าเพียงเสียงลูกเจ้าชาวตาเจ้าบ่คุยมาผิวลูกเจ้าชาวเมติอเมย์มามาเยี่ยนที่หูมาส่งหนังจีโตเจ้าอีเพียงเสียงมุกโก้เสียงเนี่ยเด็กว่าปลาละลายดีชีนี่สิเอเจ็ดเดียวตั้งมาดี